ရင်ပပီးတော့ဆုံးဖြတ်သွားတယ်နောက်ချေရအောင်လားဟောပနာတက်လို့သွားလို့အိတ်ကထဲကိုလည်းနှက်ရှာကြည့်တချင်ကပြည့်တဲ့ပေါ်သမနက်စာ၆ကက်ကက်ကပေါ်အရေးကြီးအော်အလုတ်ကထွက်ပြီးစိတ်ပြေလောလားဆိုရဝင်တယ်ပုဂ္ဂလိကတည်းကြီးဖြစ်ပေါ်တော့မှာဝေးကြီးမြောင်မယ်အမေဖြစ်စေခြင်းကဝေးပြီးမာနေတဲ့ကောင်းဒီငါမိုက်သည်ပါနေတဲ့ကောင်းဒီငါ